ဒီနေ့နှုတ်ကပတ်တော်ဝင်ငှဖို့ရွေးချယ်ထားတဲ့ title လေးကတော့ Divine Favor to Life Brief ဆိုတာတူတောင်းတာပေါ့နော်ဆိုတော့တူတောင်းတဲ့အချိန်ကာလအတွက်ဘုရားနဲ့ဆိုင်သောအခွင့်အရေးနော်ဘုရားနဲ့ဆိုင်တဲ့အခွင့်အရေးကိုရွေးယူတတ်ဖို့လိုတယ်ဘုရားသခင်လည်းအခွင့်အရေးပေးထားတယ်နော်ဆိုတော့လူရဲ့တက်တန်းကတိတ်တူပါတယ်နောက်တစ်ခုကတူသလိုတစ်ခါပဲတစ်ချိန်ပဲရတယ်လူရဲ့တက်တန်းကနောက်တစ်ခါပြန်ဒီတစ်ခါတော့ငါဘာမှမလုပ်နိုင်တော့ဘူးအမထုံနိုင်တော့ဘူးနောက်လူဘဝဖြစ်တဲ့ခါကျမှပြန်ပြီးတော့ကောင်းကောင်းကြိုးစားမယ်ဆိုတာမရှိပါဘူးလူဘဝဆိုတစ်ချိန်ပဲရတာနော်တပိတ်ချိန်ပဲရတယ်လို့ဟလာဒီတူတောင်းတဲ့အချိန်ကာလလေးထဲမှာလူကအားနေတယ်လေအားနေခြင်းတွေအများကြီးရှိတယ်အဲ့တော့အဲ့ဒီအားနေခြင်းတွေလူရဲ့အားနေခြင်းတွေကိုဘုရားတည်တယ်တည်တော့ခွင့်လွှတ်ခြင်းနီလန်းကိုပြင်ဆင်ပေးတယ်ဘုရားရဲ့ခွင့်လွှတ်ခြင်းနီလန်းထဲမှာသူကအားထုတ်ဖို့ခြေကိုရွေးနှုတ်ဖို့ဝိညာဉ်အခွင့်အရေးလေးတွေတစ်ခုပေါ့နော်ဘုရားသခင်ပြင်ဆင်ပေးတာကိုသဘောပေါက်ပြီးတော့ရယူတတ်ဖို့လိုတယ်ဒါပဲရှိတယ်နော်ဆိုတော့တို့တွေကဘုရားပြင်ဆင်ပေးတဲ့အချိန်တူတောင်းတဲ့ဒီကာလနော်တက်တန်းလေးထဲမှာတို့တွေဂျေဇုတရားနီလန်နဲ့အညီပေါ့ဘုရားရဲ့ခွင့်ပြုမှုနဲ့နော်ဝိညာဉ်အကျိုးတွေအားထုတ်ဖို့ဆိုတာလေးကိုဒီနေ့လိုချောင်းပေါ့ဘာလို့ဆိုဘယ်သူမှမပြောနိုင်ဘူးလူရဲ့တက်တန်းကလည်းဘယ်သူမှမပြောနိုင်ဘူးအခုဆိုရင်ပိုထင်ရှားတယ်ဒီကိုဗစ်ကာလမှာ third wave ကဆိုဆုံးမဲ့အသက်ကြီးကြီးတွေလည်းဆုံးတာပါပဲနော်အသက်ငယ်ငယ်လေးတွေလည်းဆုံးကြတာပါပဲနော်နေ့မြညပြောက်ပါပဲအဲ့တော့အကောင်းကြီးရှိသေးတယ်အခုပဲပြီးတော့ဖြုတ်ကနေနော်အကောင်းကြီးပဲအခုရှိသေးတယ်မနေ့အထိပြောနေဆိုဒီနေ့ကြမရှိတော့ဆိုတော့အယမ်းမြန်တယ်နော်လူရဲ့တက်တန်းကလည်းတိတ်တူတောင်းတယ်နော်ဆိုတော့ရတဲ့အချိန်ကာလကြံရှိတဲ့အချိန်ကာလလေးမှာဘုရားသခင်အလိုတော်ရှိတဲ့အရာဘုရားသခင်ခွင့်ပြုတဲ့အရာနော်ဘုရားသခင်ပြင်ဆင်ပေးတဲ့နော်တက်တည်လေးနဲ့ဘုရားပြင်ဆင်ပေးတဲ့နီလန်လေးအတိုင်းအချင်းကိုရွေးနှုတ်တက်ဖို့ရန်ပြင်ဆင်ရမယ်ဆိုတဲ့အကြောင်းလေးကိုဒီနေ့ဆရာပြောချင်တယ်အခြေပြုထားတဲ့ကျမ်းပိုက်ကလေးကဆာလံ88ခုမြောက်သောဆာလံအငယ်38နဲ့39ကိုတွေ့ရင်တူတူဖတ်ကြည့်အောင်ကိုရောမူကဂိယုဏစိတ်ရှိ၍သူတို့ကိုမဖြတ်စည်းပဲအပြစ်လွတ်တော်မူ၏ချိန်ဖန်များစွာစိတ်တော်ပြည့်၍အမျက်တော်ကိုနှိုးဆော်တော်မူမူသူတို့သည်အသားဖြစ်ကြောင်းကို၎င်းဆုတည်၍နောက်တစ်ဖန်မလာတတ်သောဝိညာဉ်ဖြစ်ကြောင်းကို၎င်းအောက်မေ့တတ်တော်မူ၏အောက်မေ့တော်မူ၏ကိုရောမူကဂိယုဏစိတ်ရှိ၍တဲ့သူတို့ကိုမစီရင်ဘူးတဲ့မဖြတ်စည်းပဲတဲ့အပြစ်လွတ်တယ်ဆိုကိုရောဆိုထာဝရဘုရားသခင်တဂိယုဏတော့အရန်ကြီးတယ်လေဘုရားရဲ့ဂိယုဏမေတ္တာကြောင့်တဲ့နော်မှားလို့တိုင်းသူကမစီရင်ဘူးတဲ့အပြစ်ကိုခွင့်လွှတ်ပေးလိုက်တယ်ချိန်ဖန်များစွာစိတ်တော်ပြည့်၍အမျက်တော်ကိုနှိုးဆော်တော်မူတဲ့ဆိုတော့အမျက်ထွက်စရာအကြောင်းစိတ်ဆိုးစရာဘုရားသခင်ကအကို့ပေါ်မှာနော်အပြစ်ဒဏ်ပေးဖို့ရှိပေမဲ့လူကအားနေတယ်လေဒါပေမဲ့ तू ကခွင့်လွှတ်လိုက်တယ်ဘာလို့ဘုရားရဲ့မေတ္တာဂရုဏာကြီးတယ်ဆိုတော့ဘုရားရဲ့ခွင့်လွှတ်ခြင်းနီလန်းကိုပြင်ဆင်ပေးထားတယ်ဒီချိန်ကာလမှာတော့သခင်ခရစ်တော်ရဲ့လက်ဝါးကတိန်တရားအဖြစ်အပြစ်လွတ်ခြင်းအခွင့်ကိုပေးတယ်ဂျေဇုတရားထဲမှာအသက်ရှင်ဖို့သွေးဆောင်တယ်နော်အဲ့တော့လူသည်တဲ့အသားဖြစ်ကြောင်းကို၎င်းဆုတည်၍နောက်တစ်ဖန်မလာတတ်သောဝိညာဉ်ဖြစ်ကြောင်းကို၎င်းအောက်မိတယ်အသားဖြစ်တယ်ဆိုတော့အားနေချက်ရှိတာကိုပြောတာလူကသွေးနဲ့အသားနဲ့နော်ဆိုတော့ weakness human weakness လူတိုင်းမှာအားနေချက်ရှိတယ်တဲ့အဲ့အားနေချက်ရှိတာကိုလည်းသိတယ်သိလို့ခွင့်လွှတ်ခြင်းနီလန်းကိုပြင်ဆင်ပေးထားတယ်ခရစ်တော်ရဲ့အသွေးတော်အပြင်တို့တွေအပြစ်လွတ်ခြင်းခွင့်ရတယ်အသွေးတော်တကူအမိပြုရဲ့နီးပေါက်ချင်းကပ်ခွင့်ရတယ်အသွေးတော်တကူအဖြစ်လေအော်တပကြီးလေစွာဘုရားဝတ်ပြုခွင့်ရတယ်နော်ဒီအသွေးတော်ရဲ့စေကြောပေးခြင်းတက်တွေကဝိညာဉ်မိတ္တဟာရထဲမှာတယောက်နဲ့တယောက်နှုတ်ကပတ်တော်နဲ့ပေါင်းတင်ပံ့ပိုးပြီးတော့မိတ္တဟာရဖွဲ့တဲ့အခါ
ခရစ်တော်ရဲ့အသွေးကစီကြောပေးတယ်ဆိုတော့ပြစ်လွတ်ခြင်းခွင့်နီးလန်းရတာပေါ့ပြစ်လွတ်ခြင်းနီးလန်းရတာပေါ့နော်အဲ့တော့အပြစ်ကိုဖော်ပြတောင်းပန်ပြီးတော့နော်ဘုရားသခင်ရှိမှစီကြောတန့်စင်ပြီးတော့ကြည်လင်တဲ့စိတ်နှလုံးနဲ့ကြည်လင်တဲ့အော်တပါနဲ့နော်ဝိညာဉ်အကျိုးတော်အားထုတ်နိုင်တယ်ဘုရားနဲ့လည်းတဟာရပြုနိုင်တယ်သူတစ်ပါးအတွက်လည်းဒီဝေငှနိုင်တယ်အားပေးနိုင်တယ်ကုညီနိုင်တဲ့နေရာမှာပေါ့နော်ဘုရားသခင်ပြည့်စုံပေးထားတယ်အဲ့တော့နောက်တစ်ဖန်မလာတတ်သောဝိညာဉ်ဆိုလူဘဝတစ်ချိန်ပဲရတာပါဒီမှာတော့ရှင်းရှင်းလင်းလင်းပါပဲတန်တရားလဲတာလည်းမရှိဘူးနော်နောက်တစ်ခါခွေးဖြစ်တာလူဖြစ်တာအဝက်ဖြစ်ကြွက်ဖြစ်ကြောင်ဖြစ်လည်းမရှိဘူးနော်တစ်ချိန်ပဲခွင့်ရတယ်အခုဒီချိန်မှာခရစ်တော်လက်ခံနော်လက်ခံလို့ရှိရင်ဒါဝရဒုက္ခချမ်းသာဘုရားသခင်စီမှာနော်ကောင်းကင်နိုင်ငံကိုဝင်ရမယ်လက်မခံဘူးလားအပြစ်ခရစ်တော်ပြင်ဆင်ပေးထားတဲ့အပြစ်လွတ်ခြင်းအခွင့်လဝကတိတ်တရားကိုလက်မခံရင်တော့လေတရားစီရင်ခြင်းခံရမယ်ဆိုတာရိုးရိုးလေးပဲအပီးပဲနော်တေပြီးနောက်ပိုင်းမှာထပ်ရွေးချယ်လို့မရဘူးဘဝလည်းပြောင်းစီအကြောင်းမရှိတဲ့ကြောင့်တူတောင်းနေအားနေချက်ရှိနေတယ်လူရဲ့အသက်တာဟာအားနေချက်ရှိနေတယ်အားနေချက်ရှိရတာမကောက်ကန့်သက်ချက်ရှိနေတယ် limit ဆိုလူကတက်တန်းတစ်ခုတူတယ်အခုဆိုဆရာအသက်50ကျော်ပြီဘလောက်တက်တာလူတက်တောင်80လောက်တတ်မှတ်ရင်20တောင်မရှိတော့ဘူးဟလားနော်ဟိုရန်တူတောင်းနေပြီနော်ဆိုကြံရှိတဲ့အသက်ပိုင်းခြားကိုဘယ်လိုအသက်ရှင်မလဲဘုရားနှစ်သက်တဲ့အတိုင်းသက်ရှင်မလားအလိုတော်လိုက်မလားနော်ဘုရားဘုန်းဆောင်မလားဇာတိအလိုလိုက်ပြီးတော့ပဲလောကကြီးပွားရာကြီးပွားချောင်းဟလားကိုချမ်းသာဖို့ကိုကောင်းစားဖို့အတွက်ပဲကြည်မလားဒါမှမဟုတ်လေနော်ဝိညာဉ်အကျိုးသူတစ်ပါးဝိညာဉ်အကျိုးကိုယ့်ရဲ့ဝိညာဉ်အကျိုးအတွက်နော်ဝိညာဉ်တော်ရဲ့လမ်းပြမှုလေးအတိုင်းနော်အသက်ရှင်မလားလိုက်လျှောက်နာခံအသက်ရှင်မလားဆိုတာကတော့ကိုယ်ရွေးချယ်မှုနဲ့ကိုယ်ပဲနော်ဒီနေ့တော့ဘုရားသခင်ကကျေးဇူးတရားနည်းလမ်းကိုပြင်ဆင်ပေးထားတယ်ဆိုတာကဝိညာဉ်အခွင့်အရေးလေးတွေကိုရယူတတ်ဖို့ပါပဲနော်ရယူတတ်ဖို့ပါပဲဒါကြောင့်ဒီနေ့တစ်ချိန်သာရတဲ့လူရဲ့အခြေအနေအချိန်မှားရွံ့တတ်တဲ့အားနည်းခြင်းတွေအတွက်ဖခင်ရဲ့ဂရုဏာမေတ္တာနဲ့ပြည့်စုံပေးထားတဲ့ခွင့်လွှတ်ခြင်းနိလန်းကိုတို့တွေကိုပေးထားတဲ့အတွက်ကြောင့်မလို့တို့တွေကကျေးဇူးတရားလမ်းထဲမှာဝိညာဉ်အခွင့်အရေးလေးတွေကိုမိမိရဆုပ်ကိုင်ဖို့ကိုဘာအခွင့်အရေးရလဲရတဲ့တယောက်နော်မြင်တတ်တဲ့မျက်စိရှိဖို့လိုတယ်ဒီကိစ္စတစ်ခုပဲဟလာဟိုသူတို့ဘာလို့အောက်ချက်တွေ့တဲ့အခါကျတော့နော်သူတို့ကကိုမစောင့်ရှောက်တာ哦သူတို့ကဟလာပေါ့တန်နော်နေကြတာထိုင်ကြတာဆိုတော့အဖြစ်တင်ပြီးတော့တုံ့ပြန်မလားသို့တော်လေဟာတာခွင့်ရေးပဲဘာပဲဖြစ်ဖြစ်ငါကူညီနိုင်တာကူညီမယ်ဘုရားအခွင့်ရေးကိုဘာလုပ်ပေးနိုင်တယ်လဲဆိုတော့အဲ့ဒီသဘောပေါ့နော်ဆိုတော့အဖြစ်တင်မယ်ဆိုလဲတင်လို့ရတယ်ကူညီမယ်ဆိုလို့ရှိရင်ဒီစိတ်သဘောကတစ်ခုတည်းပဲအခြေအနေကတစ်ခုတည်းပဲပေါ့နော်အဲ့တော့မြင်တတ်တဲ့မျက်စိဂရုဏာမျက်လုံးလေးနဲ့နော်သူတစ်ပါးအတွက်ရောကိုယ့်အတွက်ကောပြင်ဆင်ဖို့လိုတယ်ကိုယ့်ဝိညာဉ်အကျိုးအတွက်လည်းကိုပြစ်ထားလို့တော့မရဘူးဘုရားသခင်ပြင်ဆင်ပေးထားတဲ့အတိုင်းနှုတ်ကပတ်တော်ခံယူဖို့ပြင်ဆင်ထားရင်ခံယူရမှာပေါ့နော်ဒါဘုရားတုံ့ပြန်တာကိုယ့်ဝိညာဉ်အကျိုးအတွက်ကိုယ့်ဝိညာဉ်အကျိုးအတွက်တာမကသူတစ်ပါးအတွက်ကိုလည်းပံ့ပိုးဖို့ဘုရားသခင်ကအလိုတော်ရှိပါတယ်နော်ဒါကြောင့်ဒီအရာလေးကိုတို့တွေစဉ်းစားဖို့လိုတယ်ဒီအချိန်ကာလကတော့ခဲရင်ဆိုးရုပ်တဲ့အချိန်ကာလပြည့်နေပြီနော်ဆိုတော့လောကနဲ့ပတ်သက်တဲ့အရာတွေနဲ့အချိန်ကုန်နေဖို့မဟုတ်ဘူးလူတစ်ယောက်ရဲ့တန်ဖိုးဆိုတာက skills နဲ့မဆိုင်ဘူးဘယ်လောက်တော်တယ်တတ်တယ်ကြော်ကြားမှု popularity နဲ့လည်းမဆိုင်ဘူးပေါ့နော်ချို့ရ skills ကရန်တော်တယ်တော်တယ်တတ်တယ်နော် degree တွေအများကြီးရှိတယ်ဒါပေမဲ့ဘလောက်ပဲ degree ရှိကိုကြီးကျယ်ဖို့ကိုကြီးမြတ်ဖို့ကိုကြော်ကြားဖို့ကိုကျွယ်ဝဖို့အတွက်ပဲအသက်ရှင်တဲ့သူကတန်ဖိုးရှိတဲ့သူလို့ပြောလို့မရဘူးတန်ဖိုးရှိတဲ့သူဆိုတာကလူတူတယောက်ပဲဖြစ်စေနော်
လူအဖွဲ့အစည်းတစ်ခုခုပဲဖြစ်ဖြစ်အများအတွက်ပဲဖြစ်ဖြစ်အကျိုးရှိစွာနော်အကျိုးရှိစွာလို့ပြောတဲ့အခါမှာလေအဓိကတော့နော်ထာဝရတည်တဲ့အကျိုးပြောခြင်းတယ်ဝိညာဉ်အကျိုးပေါ့လောကမှာပဲလောကကောင်းကျိုးဆောင်တာတွေလည်းရှိပါတယ်ပရာဟိတဆိုတာသို့တော်လည်းပရာဟိတကတော့ဘုရားခိုင်းရင်လုပ်ပါသို့တော်ပရာဟိတရဲ့သဘောတရားနဲ့အသင်းနဲ့အဖွဲ့နဲ့လုပ်တာမဟုတ်ဘဲနဲ့လေသူ့အမှုကိုရှုတဲ့အနေနဲ့နော်သူများအတွက်ဟဲ့လားလောကကာယနဲ့ပတ်သက်တဲ့အရာကုညီဖို့လိုလဲကုညီပါဘုရားခွင့်ပြုတဲ့အတိုင်းလုပ်ဖို့ပါပဲအဓိကတော့သူတစ်ပါးရဲ့ဝိညာဉ်ရှင်သန်မှုသူတစ်ပါးရဲ့ဝိညာဉ်ကြီးထွားမှုနော်ခိုင်ခန့်မှုအဲ့ဒီသူတစ်ပါးရဲ့ဝိညာဉ်အသက်တာတိဆောက်ပေးမှုအတွက်ကျေးဇူးပြုဖို့နော်အလိုရှိတယ်အဲတန်ဖိုးပဲသူတစ်ပါးအတွက်ဖျားရှိမှာပေါ့နော်ဝိညာဉ်အကျိုးဆိုတာကတော့ထာဝရတည်တယ်လောကအကျိုးကတော့ဒီမှာလောကမှာပဲပြီးသွားမှာပဲပေါ့နာမည်တော့ကျန်တာပေါ့နာမည်ကျန်တယ်ပရာဟိတနာမည်ဘယ်သူဘာညာပေါ့ဒါပေမဲ့ဟိုဘက်ကိုပါခြင်းမပါတာတဲ့နော်ဒါပေမဲ့ဝိညာဉ်အကျိုးတွေအားထုတ်တဲ့သူဖြစ်ဖို့ဆရာကဒီနေ့တွန်းအားပေးခြင်းနဲ့အဲ့ဒီအရာထာဝရတည်တဲ့အကျိုးဖြစ်တယ်ကောင်းကင်မှာဘုံအကြီးဂုံအကြီးချီးမွမ်းဂုံအကြီးဘုံအာနုဘောအတွက်ဘုရားသခင်ကပြင်ဆင်ထားတယ်အဲ့ဒီအကျိုးအတွက်ပဲဆရာတွန်းအားပေးခြင်းတာဖြစ်တယ်ဒါကြောင့်သူနဲ့တွဲပြီးတော့စဉ်းစားဖို့ကြမ်းပြိုင်ကလေးကတော့လို့ရှင်ပေတရုဩဝါဒစာပထမစာဆောင်ခန်းကြီး2ငယ်1ကနေ3ထိနော်ဒီဝိညာဉ်ရနဲ့ပတ်သက်တဲ့အလေးအထားလေးတွေဝိညာဉ်အခွင့်အရေးလေးတွေကိုဘယ်လိုရွေးယူမလဲဝိညာဉ်ရနဲ့ပတ်သက်တဲ့အရာလေးတွေကိုဘယ်လိုအားထုတ်မလဲဆိုတဲ့တိုက်တွန်းနှိုးဆော်မှုလေးနီလန်းလေးကိုတို့တွေဒီတစ်ပေ1ငယ်တစ်ပေ2ငယ်1ကနေ3ထိဖတ်ကြည့်ပြီးတော့တို့တွေထပ်မံစဉ်းစားရအောင်ထို့ကြောင့်သင်တို့သည်သခင်ဖျား၏ကျေးဇူးတော်ကိုမြည်ဆန်းကြသည်ဖြစ်၍အမျိုးမျိုးသောမနာလိုခြင်းလှည့်ပြားခြင်းလှုပ်ဝက်ခြင်းညူစုခြင်းကဲ့ရဲ့ခြင်းရှိသမျှကိုဖယ်ရှား၍ကဲ့တခြင်းလွတ်ငါနှုတ်ကပတ်တရားဤနိုးစစ်အားဖြင့်ကြီးပွားမည်အကြောင်းဖွားစားသောသူငယ်ကဲ့သို့ထိုတရားတို့ကိုအလွန်လိုချင်သောစိတ်ရှိကြလောသင်တို့သည်တဲ့ဘုရားခင်ကျေးဇူးတော်ကိုမြည်ဆန်းကြသည်ဖြစ်၍ဒီနေ့ full taste of heaven နော်ကောင်းကင်နိုင်ငံရဲ့အရာတော်မြည်ဆန်းရတာနော်အဲ့တော့နှုတ်ကပတ်တော်တွေကြားတယ်နှုတ်ကပတ်တော်သင်မှုခံစားရတယ်ဆိုတာကျေးဇူးတော်မြည်ဆန်းရတဲ့အရာပဲဝိညာဉ်မိတ်သားထဲမှာတယောက်နဲ့ပံ့ပိုးရတယ်ဆိုတာကျေးဇူးတော်ကိုမြည်ဆန်းရတဲ့အရာပဲဖြစ်တယ်ဆိုတော့တို့သူတစ်ပါးလိုအပ်ချက်တွေဆူတောင်းပြီးတယ်နော်နှစ်သိမ့်ပြီးတယ်ကိုယ့်ရဲ့အတွေ့အကြုံဘုရားနဲ့တွားလာတဲ့အတွေ့အကြုံတွေပြန်သက်တည်ခံပြီးအားပေးတယ်သူလည်းအားရသွားတယ်ကိုယ့်အစိတ်ထဲမှာလည်းနော်ဒီသူလိုအပ်ချက်လေးကိုကိုယ်ပေးလိုက်ရတဲ့အတွက်ကြောင့်ကျေနပ်မှုရှိတယ်အဲ့ဒီအရာသာလေးတွေဒီနေ့ကိုယ့်ရဲ့နှုတ်ကပတ်တော်ဖွင့်ပြမှုနော်ကိုကိုကြားရတယ်ဒီနှုတ်ကပတ်တော်ဖွင့်ပြမှုကိုယ့်အသက်တာကိုအလင်းဖြစ်စေတယ်ကိုအားနည်းချက်ကိုမြင်စေတယ်နော်ဘုရားကောင်းမြတ်ခြင်းတွေခံစားစေတယ်ဒီအရာသာလေးတွေနော်ကျေးဇူးတော်ကိုမြည်ဆန်းကြသည်ဖြစ်၍နှုတ်ကပတ်တော်အားဖြင့်ရတဲ့ဗိတ္တဟာယနှုတ်ကပတ်တော်အားဖြင့်ရတဲ့ဖွင့်ပြမှုနှုတ်ကပတ်တော်အားဖြင့်ရတဲ့ဒီဘုရားရဲ့မဆာမှုနီလန်းလေးတွေကိုနော်ခံစားရတော့ဒါအရာသာပဲဆိုတော့ဒီကာယရဲ့အရာသာဇာတိရဲ့အရာသာတော့ပြောကြမလို့လူတိုင်းအာယုမျိုး၅ပါးရှိတယ်ဟုတ်မလားအတွေ့အထိအနက်အရာသာနော်အကြားဆိုတဲ့အရာသာလေးတွေတယောက်နော်ဒီမတူညီတဲ့ခံစားမှုတွေရှိကြတယ်ဒါပေမဲ့ဒီကဝိညာဉ်အရာသာကိုပြောမှာနော် spiritual taste မြည်ဆန်းရတာဆိုတော့ခရစ်တော်ကတဲ့ပိုင်ရှင်ဖြစ်မြည်ဆန်းတယ်ဆူတောင်းကြည့်တယ်ယုံသွားပြီပြီးသွားပြီမြည်ဆန်းစရာမလိုတော့ဘူးလို့မဟုတ်ဘူးယုံသွားပြီဘာမြည်ဆန်းရမလဲဆိုတော့နှုတ်ကပတ်တော်မှန်ကြောင်းတက်တည်တန်ရှင်သောဝိညာဉ်တော်စိတ်ရန်နေတဲ့တို့တွေပြီးထားတယ်ဝိညာဉ်တော်ရဲ့ကုညီမဆောင်မှုတက်တည်နော်ဝိညာဉ်မိတ္တဟာတွေမှာတယောက်နဲ့တယောက်ကုညီပံ့ပိုးပြီးတော့မှကောင်းကင်နိုင်ငံရဲ့အရာတာကိုလောကထဲမှာခံစားရတဲ့
တက်တီနှုတ်ကပတ်တော်ရဲ့တက်တီအဲ့ဒီအရာတာကိုခံစားဖို့လိုသေးတယ်အဲ့ဒီအရာတာကနော်ဒီနေ့ပျောက်နေတာအနက်အရာတာပျောက်ဆိုတော့ spiritual covid ဖြစ်နေတာပေါ့နော်အနက်အရာတာပျောက်ဆိုတော့အဲ့ဒီအရာတာပြန်ရဖို့ဒီနေ့ဘုရားသခင်ကနီးမျိုးစုံနဲ့လူတိုင်းကိုနှိုးဆော်ရတယ်လှုံ့ဆော်ရတယ်နော်တခါကျတော့ရှင်လဲဒီလာအမှောင်ဖုံးသွားတဲ့ခါကျတော့ရအောင်ပေါ့နော်အရှိအမှောင်မျက်နှာဖုံးတွေပါတယ်ခွာချပြီးတော့လုပ်ပြရတယ်အဲ့တော့ခရစ်တော်ကိုယ်တိုင်ပြောခဲ့တဲ့စကားလေးတတိရတယ်လေငါ၏လူတို့ဒီတဲ့နော်ဟိုဆိုင်းဝိုင်းမှာဆိုင်းတီးတဲ့သူနဲ့ကတဲ့သူတွေနဲ့တူတယ်တဲ့ဝမ်းမြောက်စရာတီးလုံးတီးတော့လည်းမကဘူးဝမ်းနည်းစရာတီးလုံးတီးတော့လည်းမငိုကြွေးဘူးတဲ့နော်ဆို senseless ပေါ့ခံစားမှုကင်းအရသာပြောက်နော်ခရစ်တော်ကိုယ်တိုင်ပြောတယ်လေနော်အဲ့တော့ဖခင်ရဲ့အလိလာသဘောတဘာဝလေးတွေကိုတို့တွေနားလည်ဖို့ခံစားဖို့နော်အတွေ့အကြုံလေးတွေကိုယူရမယ်သူသဖြင့်တော့ဒါပြောမယ်ဆိုရင်ခြုံငုံပြောမယ်ဒီဖခင်ဝတ်နိုင်မွေးလျော်တဲ့အတွေ့အကြုံလေးတွေကိုတို့တွေအတွေ့အကြုံကိုရယူရမယ်နော်အတွေ့အကြုံကိုတို့တွေခံစားရမယ်နော်တုံ့ပြန်ရမယ်ဆိုတဲ့အရာလေးကိုသဘောပေါက်ရတယ်အဲကြောင့်သူကသင်တို့ဒီတဲ့ဘုရားသခင်ကျေးဇူးတော်မိစံကြသည်ဖြစ်၍တဲ့အမျိုးမျိုးသောမနာလိုခြင်းလှည့်ပြားခြင်းလျှို့ဝှက်ခြင်းကဲ့ရဲ့ခြင်းညှူဆူခြင်းတို့ကိုဖယ်ရှားလျက်တဲ့နော်ဖယ်ရှားလျက်ဒီရှင်တန်ကြီးထွားစေဖို့နော်နှုတ်ကပတ်တော်ဤတရားနို့ကိုအလွန်လိုချင်သောစိတ်ရှိကြလော့ဆိုတော့ဆာငတ်မှုနှုတ်ကပတ်တော်တရားနို့ကိုအလွန်လိုချင်သောစိတ်ဆိုတော့ willing ဒီနှုတ်ကပတ်တော်ကိုအလွန်ဆာငတ်တောင်းတတဲ့စိတ်ဝိညာဉ်ဆန္ဒခုန senseless ဖြစ်နေတဲ့လူတွေကိုပြောတာနော်ခံစားမှုကင်းမဲ့နေတဲ့သူတွေကခံစားချက်ပြန်ရလာအောင်ဝိညာဉ်ဆန္ဒလေးတွေတောင်းတလွတ်လွတ်လာလာစိတ်အထက်သန်မှုရှိလာဖို့အတွက်တဲ့ဘာလို့ရမလဲဆိုတော့လူဟောင်းရဲ့အမှုအကျင့်ဇာတိစိတ်သဘောလေးတွေရှိမှဖဲရတယ်ကျေးဇူးတော်မြည်ဆန်းတယ်နှုတ်ကပတ်တော်ကြားတယ်တွင်တင်မှုခံစားရတယ်ဘုရားရဲ့ပံ့ပိုးမှုတွေကိုမြင်လာတယ်ဘုရားရဲ့ကျေးဇူးတော်တွေနားလည်လာပြီလားကျေးဇူးတော်မြည်ဆန်းတယ်ဆိုတာလေဘုရားကျေးဇူးပြုမှုလေးတွေကိုနားလည်လာပြီဘုရားကွယ်ကာမှုလေးတွေကိုသဘောပေါက်လာတယ်အဲ့ဒီကဘာလို့ရမလဲဇာတိစိတ်သဘောဆိုတဲ့လူဟောင်းရဲ့အမှုချင်းစွန့်ပြရမှာပဲမဖယ်လို့တော့မရအောင်နော်ကို self willing နဲ့ဇာတိအလိုဆန္ဒတွေကိုဖယ်ရမယ်ကိုဖြစ်ချင်တာကိုလုပ်ချင်တာကိုဆန္ဒကိုရှေ့တန်းတင်တာလေးတွေဖယ်ရမယ်တဲ့နော်ဆိုတော့ဇာတိနဲ့ပတ်သက်တဲ့အမှုချင်းတွေပါလဲမျိုးမျိုးသောမနာလိုတာတွေရှိတယ်နော်တယောက်မတူဘူးပေါ့ရှိတဲ့လူတွေရှိတယ်မရှိတဲ့လူတွေမရှိဘူးပေါ့နော်လျှို့ဝှက်ခြင်းချို့တဲ့အရန်လျှို့ဝှက်တယ်ဝိညာဉ်တယောက်နဲ့တယောက်ဝိညာဉ်ညီကိုမောင်မအချင်းချင်းကိုမပွင့်လင်းဘူးနော်လျှို့ဝှက်ပြီးတော့သူတစ်ပါးကိုယ့်တည်းတာသွားမှဆိုလို့နော်ကိုကြိတ်လောက်တာတွေရှိတယ်အမျိုးမျိုးပေါ့လျှို့ဝှက်ခြင်းကအမျိုးမျိုးပဲနော်ဟိုလျှို့ဝှက်ခြင်းလှည့်ပြားခြင်းတဲ့တယောက်နဲ့တယောက်နော်လှည့်ပြားတာအဲ့ဒါလေဇာတိအမှုကျင့်နေပဲယူစုခြင်းကဲ့ရဲ့ခြင်းဆိုတော့ဟိုမတရားတဲ့သူတွေအကြောင်းစိတ်မပူနဲ့မညူစုနဲ့เนาะပြောပြမယ်လဲသိပြမယ်လဲညူစုမိတာပဲတခုခုဆိုရင်ဟိုလူကဒီလိုလို့ဒီလူကဟိုလိုလို့ဟလားเนาะအဲ့ဒီညူစုမိတတ်တဲ့လူရဲ့သဘာဝရှိတယ်လူတိုင်းပေါ့ဒါလူတိုင်းပဲဒီဟာကသူများတို့စီကလက်ညှိုးကြီးထိုးပြီးပြောတာမဟုတ်ဘူးဒါကိုထိုးပြီးပြောတာเนาะဒါကလူရဲ့သဘာဝအားနည်းချက်ရှိတယ်ညူစုချင်းကဲ့ရဲ့ကြီးမကဲ့ရဲ့မိဘူးလားကဲမိတာပေါ့တိုးတော်လဲဘာလို့ ရလဲစွန့်ပစ်ဖို့လိုတယ်တဲ့နော်စွန့်ပစ်ရတယ်ကိုယ်တိုင်မလုပ်ဖဲနဲ့လဲသူများကိုဆရာကြီးသွားလုပ်လို့မှမရတာကိုယ်တိုင်လိုက်လျှောက်ပြီးမှနီးလန်းကိုပြောရတာဖြစ်တယ်နော်အဲ့ဒီလူဟောင်းရဲ့အမှုအကျင့်ကိုဖယ်ပြီးမှဝိညာဉ်စန္ဒလေးဆိုတာတိုးပွားလာတာဖះနဲ့ပတ်သက်တဲ့အရာကိုမွေ့လျော်ဖို့နော်ဝိညာဉ်အကျိုးအတွက်ဝိညာဉ်အခွင့်အရေးလေးတွေရွေးနှုတ်ဖို့ဝ
ညင်အကျိုးအတွက်အချိန်ကိုရွေးနှုတ်ဖို့ဆိုတာကဒီစိတ်အားထက်သန်မှုလေးကရလာမှာဒါမှဖယ်ပဲမရဘူးဆိုနှုတ်ကပတ်တော်ကြားတယ်တုံတင်မှုခံစားရတယ်ကျေးဇူးတော်မဆာမှုတက်တီလေးတွေရပြီဆိုရင်လူဟောင်းရဲ့အမှုချင်းကိုဖယ်ရမယ်ဖယ်လိုက်မှစာငတ်မှုဆိုတာတို့တွေကတချင်းဆိုတာပေါ့နော်ဟလာတမင်ဒီရဲ့ဒီရေစီးချောင်းတောင်းတကယ်ဆိုပဲစာငတ်ပါဤဆိုတော့တချင်းတော့ဆိုတယ်ဒါပေမဲ့ထဲကမစာဘူးဘာလို့မစာလဲဆိုတော့တချင်းမှာတော့စာတယ်အပြင်မှာမစာဘူးဟောတော့လူဟောင်းရဲ့အမှုချင်းကကြမ်းနေတယ်နော်ဒါဖယ်လိုက်ဖို့လိုတယ်တဲ့နော်အဲ့ဒါကြောင့်မလို့အဲ့ဒီဟာ exercise လုပ်အောင်မှာပဲဖြစ်တယ်ဒီကြံရှိတဲ့အပိုင်းခြားလေးမှာဝိညာဉ်အခွင့်အရေးလေးတွေကိုမိမိရလို့ဆောင်ဖို့အခွင့်အရေးလို့ပြောတဲ့အခါမှာကိုယ့်အတွက်လည်းပါတယ်သူတို့ဘာအတွက်လည်းပါတယ်ပြီးတော့မှဝိညာဉ်စန္ဒဝိညာဉ်အရာစာငတ်တဲ့တောင်းတတဲ့နော်နာခံခြင်းနဲ့စန္ဒကလေးကပေါ်ထွက်လာဖို့ရန်အတွက်လူဟောင်းရဲ့အမှုအကျင့်လေးတွေကိုစွန့်ပြေးပြီးတော့ဘုရားရဲ့ကျေးဇူးတရားနီလန်းထဲမှာတီကြီးပေါ့ဟုတ်လားဘုရားရဲ့ပံ့ပိုးမှုနဲ့ယက်တီဖို့အလိုတော်ရှိကြောင်းနော်ဒီကျမ်းစာလေးနှစ်ခုနဲ့တို့တွေစဉ်းစားလို့ facts လေးနှစ်ချက်နဲ့လေတို့တွေဘယ်လို apply လုပ်မလဲ how to တိတော့တိပြီးတို့တွေဘယ်လိုလက်တွေ့လုပ်မလဲဆိုတဲ့နီလန်းလည်းမပြီးရင်ဘာလုပ်မှာလဲနော်ဒါနီလန်းလေးပေးဖို့ရှိတယ်ပထမတစ်ခုကတော့ spiritual taste in the grace of Christ နော်ခရစ်တော်ဤဂျေဇုတရားလမ်းထဲမှာနော်ဝိညာဉ်အရာကိုမြည်ဆန်းခြင်းနဲ့နော်ဝိညာဉ်အရာလေးတွေကိုမြည်ဆန်းဖို့ခရစ်တော်ရဲ့ဂျေဇုတရားလမ်းထဲမှာပဲမြည်ဆန်းခွင့်ရတာခုနပြောတဲ့အတိုင်းခရစ်တော်ရဲ့ဂျေဇုတရားကြောင့်နှုတ်ဘတ်တော်ကြားရတယ်ဟလားတွင်တင်မှုလေးတွေရတယ်ဘုရားပံ့ပိုးမှုလေးတွေကိုနော်အောဘွေယာဘုရားသခင်ကလူကျန်စီးမမီနိုင်တဲ့ညီတချင်းနဲ့လူကျန်စီးမမီနဲ့ပံ့ပိုးမှုတွေခံစားရတယ်၊ကွယ်ကာမှုတွေခံစားရတယ်ဆိုတော့အဲ့ဒီအရာဘာလဲဆိုတော့ဒီနေ့အရာသာ spiritual taste ဝိညာဉ်အရာကိုမြည်ဆန်းခြင်းနော်ဆက်၍မြည်ဆန်းဖို့ပဲဖြစ်တယ်အဲ့ဒီအရာလေးကိုတို့တွေစဉ်းစားဖို့ရွေးချယ်ထားတဲ့ကျမ်းပိုက်ကလေးကဂလာတိခန်းကြီး9အငယ်1ကိုဖတ်ပြီးတော့မှတို့တွေထပ်မံခွန်အားယူအောင်ထို့ကြောင့်ခရစ်တော်သည်ငါတို့ကိုလွတ်တော်မူသောလွတ်ခြင်းအခွင့်၌တည်နေသဖြင့်ကျွန်ခံရတဘိုးကိုထမ်း၍ချီနှောင်ခြင်းကိုတဖန်မခံကြနှင့်ဆိုတော့ခရစ်တော်သည်ငါတို့ကိုလွတ်တော်မူသောလွတ်ခြင်းအခွင့်၌တည်နေ၍ stand ပေါ့နော်တည်နေ၍တဲ့ကျွန်ခံရတဘိုးကိုထမ်း၍ချီနှောင်ခြင်းမခံနဲ့ဆိုတော့ခရစ်တော်ရဲ့ဂျေဇုတရားအပြင်တို့ရဲ့အပြစ်လွတ်ခြင်းခွင့်ရထားတယ်ဒါမြည်ဆန်းခွင့်ပဲ spiritual taste ပဲเนาะဆိုတော့ခရစ်အပြစ်တကူကနေပြီးတော့မှလွတ်မြောက်ဖို့ခရစ်တော်ရဲ့ဂျေဇုတရားနိလန်းကိုပြင်ဆင်ပေးထားတဲ့အတွက်ကြောင့်เนาะမြည်ဆန်းခွင့်ပေးထားတဲ့အတွက်ကြောင့်เนาะကျွန်ခံရတဘိုးကိုပြန်ထမ်းတယ်ဆိုတာ self willing နဲ့ဇာတိအလိုဆန္ဒနဲ့ပြန်အသက်ရှင်တာပဲရှိကနဦးအသင်းတော်တွေလည်းဒီနေ့ချင်းကာလအသင်းတော်တွေလိုပါပဲဆိုတော့ဝိညာဉ်တော်နဲ့အစပြုတယ်ပြီးတော့ဇာတိနဲ့အဆုံးသတ်ကြတယ်တာထွက်တော့အရန်ကောင်းတယ်ခရစ်တော်ရပြီး born again ဖြစ်လာပြီပေါ့နော်အဲဒီခါကျတော့ခါစိတ်အထက်တန်မှုတွေပြင်းထန်လာတယ်ဧဝံဂေလိထွက်တယ်တတိခံတယ်ဒါပေမဲ့လုံရင်းနဲ့လူနီးလူဟန်လောကီနီးလန်းနဲ့လှုပ်ဆောင်မှုတွေနောက်အဲ့ဒီအပြင်ပေါ့နော်ပြင်ထွက်ပြီးတော့အများသောသူတွေနဲ့ထိတွေ့လာတဲ့အခါကျတော့ဝါဒတွေအများကြီးပေါ့ဩဝါဒတွေအများကြီးမှားယွင်းတဲ့ဩဝါဒမျိုးကြားထဲမှာဝိညာဉ်စန္ဒာလေးတွေရွေ့လျော့သွားတယ်ဇာတိစန္ဒာများလာပြီးတော့ဝိညာဉ်အလုပ်ကိုဇာတိနဲ့လုပ်ကြတယ်အဲ့ဒီခါမှာကျွန်ခံရတဘိုးဆိုတာတာဝန်တွေထမ်းဆောင်ရတဲ့အရာတွေပေါ့နော်အဲ့တော့ပြည့်ညက်တရားအောက်ပြန်ရောက်သွားတယ် religious ဘာသာတရားအောက်ပြန်ရောက်ပြီးတော့နော်ဝိညာဉ်တော်ရဲ့လမ်းပြမှုတို့စယံနေနဲ့ပေးထားတာသိတော့သိတယ်ဝိညာဉ်တော်ပံ့ပိုးတယ်ဆိုတော့သိတယ်ဝိညာဉ်တော်ကနော်တွန်တင်ဆုံးမှသိတော့သိတယ်ကျမ်းစာအဖြစ်လည်းရွတ်လို့တော့ပြလို့တော့ရတယ်ဒါပေမဲ့အသက်တာတွေမှာသဘောမပေါက်ဘူးလက်တွေ့မခံစားရတဲ့အသက်တာဖြစ်တာပေါ့။ဘာလို့ပြန်ပြီးတော့ကျွန်းခံရတဘိုးဆိုတော့အပြစ်ရဲ့ကျွန်းအပြစ်တကိုးရဲ့စီခိုင်းမှုအောက်ကိုပြန်ကျသွားတယ်နော်ပြန်ရောက်သွားတယ်ကိုမလိုက်ရှောက်နိုင်တဲ့ပြည့်ညက်တရားရဲ့အကျင့်တွေကိုပြန်ပြီးတော့ကျင့်တယ် self တဲ့ပေါ့နော်ဇာတိနဲ့
နော်ကောင်းလို့ရာလေးတွေပေါ့ကိုအရင်တော့လုပ်ခဲ့တဲ့ဘာသာတရားရဲ့အရေးအချင်းလေးတွေဖျားရဲ့နီလန်းနဲ့မဟုတ်ဘူးဖျားခိုင်းတာမဟုတ်ဘူးဒါပေမဲ့ကိုစာတိနဲ့ဘာပဲဖြစ်ဖြစ်တခုခုလိုချင်ကိုကနေပြီးတော့မှဟလာဟိုအစာရှောင်ဆူတောင်းလိုက်မယ်နော်အဲ့ဆိုဘုရားသခင်ပေးမှာပဲဘုရားသခင်အစာရှောင်ဆူတောင်းမှာပေးတယ်ဘုရားမဟုတ်ဘူးလေဒါကိုယ်စိတ်ကထင်နေတာဟုတ်ကိုလူဟောင်းရဲ့အမှုအကျင့်နေရလဲဟိုငါချိုးချံမယ်အစာရှောင်မယ်အဲ့ဒါဆိုရင်ဘုရားသခင်ကပို့ပြီးတော့ပေးမယ်ဆိုတော့ဘုရားသခင်ကငါနှစ်သက်သောအစာရှောင်ခြင်းဟူမူကားဆိုတော့ဟေရှာ58မှာရှိတယ်လေနော်ဟေရှာ58အငယ်9-6လောက်ကနေစဖတ်ရင်ဆိုတော့ तू ကရှင်းရှင်းလင်းလင်းပြောထားပြီးသားပဲဘုရားလက်ထိုးတာမကြိုက်ဘူးလူကလက်ထိုးလို့ဖြစ်တတ်တယ်ကိုရောကျွန်တော်ဒါတွေလောက်ထားတယ်3ရက်တောင်စာရှောင်တယ်ရက်30စာရှောင်ထားတာမျိုးပေါ့ကိုရောအပိုင်းကကိုရောလုတ်ပါတော့ဆိုတော့ဘုရားကသွားလက်ထိုးတာဆိုတော့ဘုရားသခင်ဒုရစီကလှုပ်ဆောင်ပေးခြင်းတွေကိုဘာမှမျှော်လင့်တာမဟုတ်ဘူးဘုရားသူ့အချိန်နဲ့သူလှုပ်တာဖြစ်တယ်ဘုရားသခင်လည်း order ပေးဟိုလိုပေးဒီလိုပေးအဲ့လိုပြောလို့ရတာမဟုတ်ဘူးလေဘုရားဒုရအမိန့်သွားပေးလို့မရဘူးဘုရားတော့ command ပေးလို့မရဘူးလေနော်ဘုရားသခင်ကလည်းလက်တူတွေနားထိုင်းတဲ့ဘုရားမဟုတ်ဘူးအတင်းတခါတဲ့တင်းဆူတောင်းမှဟိုမရအောင်ပေါ့နော်အချိန်ဆူတောင်းမှပေးတဲ့ဘုရားမဟုတ်ဘူးဘုရားသခင်ကလေအချိန်တန်ရင်ပေးတယ်ဒါလူကကောင်းကောင်းသဘောမပေါက်ဘူးဘုရားနဲ့ပတ်သက်တဲ့လိလာသဘောမပေါက်တဲ့ခါကျတော့ကိုယ့်ရဲ့ဇာတိရဲ့အလိုဆန္ဒနဲ့ဇာတိရဲ့အမှုအကျင့်လေးတွေပေါ့နော်ကိုယ်ခန္ဓာနှိမ့်ဆက်တဲ့ဝိပုကိုယ်ရဲ့ခြင်းလေးတွေနော်ကိုယ်ခန္ဓာညင်ပတ်နှိမ့်ဆက်တဲ့ဝိပုခြင်းလေးတွေဒါကိုယ်အသားကိုဝါပြောစွာကျွေးမွေးခြင်းနဲ့လည်းမဆိုင်ဆိုတော့ပြောထားတယ်လေခန္ဓာကိုယ်လည်းတဲ့အကျိုးမရှိနော်ဝိညာဉ်ရေးရတော့လည်းအကျိုးမရှိနော်အဲ့လိုဒီဇာတိနဲ့ပြန်ပြီးတော့ဝိညာဉ်အရာမှာလှုပ်ဆောင်နေတဲ့အခါကျတော့ကျွန်းခံရတဘိုးပြန်ထမ်းကြတယ်ဒီဂလာတိအသင်းတော်ကသူတတ်မှတ်ချက်အောက်ပြန်ရောက်သွားတာဤပြလိချင်းပြန်ခံပြီးလို့ရှိရင်ခရစ်တော်ရပြီးခရစ်တော်ကိုယုံကြည်လက်ခံပြီးဆိုရင်တပါးသောအမျိုးသားတွေဟာအရေးပြားပြန်လှီးရမယ်လို့ဘာသာပြန်ဝင်ရမယ်လို့တတ်မှတ်ချက်လေးတွေပေါ့နော်ဒီလိုမျိုးပြည့်ညတ်တရားအောက်ကိုပြန်ဝင်တာတို့ပေါ့နော်ဒီနေလေခရစ်တော်ယုံရင်နှစ်ချင်းခံကိုခံရမယ်တို့နှစ်ချင်းခံတဲ့ဟာမကောင်းလားကောင်းတယ်ရည်ရွယ်ချက်မှန်မကောင်းတာရည်ရွယ်ချက်မှန်တော့လဲဘာလုပ်မလဲနော်အဲ့တော့ဘာသာသွင်းဖို့ခရစ်တော်တမန်တော်ရှင်ဘောလူတော်ပြောတာငါ့ကိုတဲ့ဘာသာသွင်းဖို့ငါဘုရားသခင်မရွေးကောက်ဘူးတဲ့ငါဧဝံဂေလိတရားဟောပြောဖို့ငါရွေးကောက်တာတဲ့ဆိုတော့အဓိက तू ကလူတွေပြောင်းလဲဖို့အပြစ်တကူကလွတ်မြောက်ဖို့နော်လူတွေကိုပြုစုတယ်ပြိုးထောင်တယ်တွင်တင်တယ်သွေးဆောင်တိုက်တွန်းသွေးဆောင်တယ်အဲ့တော့နှစ်ချင်းကံပြီး religious work တွေနဲ့ပဲအချိန်ကုန်နေဖို့မပြောဘူးဒီနှစ်ချင်းကံတဲ့ကိစ္စတော့ဘာသာရေးနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေကိုတိုက်ခိုက်တာမဟုတ်ပါဘူးနော်တိုက်ခိုက်တာမဟုတ်သူ့အနေထားနဲ့သူအထောက်ပံ့ဖြစ်ရင်ကောင်းတယ်ဒါပေမဲ့ဝိညာဉ်ရေးရာစီးကိုမကြော်ရအောင်ဝိညာဉ်ရေးရာလမ်းပြမှုတွေဝိညာဉ်ရေးရာဘုရားရဲ့ပံ့ပိုးမှုတို့ spiritual guidance တို့နော်ဝိညာဉ်ရေးနဲ့ပတ်သက်တဲ့စစ်မှန်တဲ့အတွင်းရဲ့မိတ္တဟာရတို့အဲ့ဒါတွေအတွက်အထောက်အကူပြုဖို့အတွက်ပဲကောင်းတာတချို့တွေကျတော့အဓိကနဲ့တာမညာပျောက်သွားတယ်ဒါတွင်တင်မှုတွေအများကြီးလိုတယ်လေလိုတယ်အဲကြောင့်မလို့နော်ဒါလေးလည်းသဘောပေါက်ဖို့ကျွန်းခံရတဖို့ထိုင်ချီနှောင်ခြင်းကိုပြန်မခံနဲ့ဘာသာတရားရဲ့ချီနှောင်မှုလောကီလူမှုရေးနဲ့ပြန်ပြီးတော့ချီတာနော်မျိုးပေါ့နော်အကျွေးရဲ့ချီနှောင်မှုရှိမယ်နော်ဇာတိရဲ့အကျင့်စရိုက်ဇာဟိုစရိုက်တွေအများကြီးရှိတာ哦ပြန်မခံနဲ့တနည်းအားဖြင့်တော့ဒါကကျေးဇူးတရားနဲ့ပဲသွားဖို့လိုတယ်ဝိညာဉ်အခွင့်အရေးလေးတွေဘုရားသခင်ပြင်ဆင်ပေးတယ်ဝိညာဉ်နဲ့ပံ့ပိုးမှုလေးဆိုတာပြင်ဆင်ပေးထားတယ်ဘုရားသခင်နှိုးဆော်တဲ့အတိုင်းဆိုတော့ဒါတော့တိတိကျကျပြောလို့မရဝိညာဉ်တော့ဘယ်လိုပံ့ပိုးမယ်မလဲဆိုတာကကြိုးမပြောလို့မရတာเนาะဘုရားသခင်ကတော့ဒီနေ့ဂတိတော်ရှိပြီးသားပဲเนาะဟိုဝိညာဉ်တော်ပဲ့ပြဆုံးမသမျှသောသူတို့သည်ဘုရားသခင်သားဖြစ်ကြ၏ဘုရားသခင်သားသမီးတိုင်းဟာဝိညာဉ်တော်ပဲ့ပြဆုံးမတယ်ဆိုတော့ကိုနားလည်ရပါတယ် example လေးကတော့ကောရိန္သုဩဝါဒစာပထမစာဆောင်တစ်ကောခန်းကြီး1ပါပဲငွေ9နဲ့10မှာတမန်တော်ရှင်ပေါလုရဲ့ကောရိန္သုကိုတိုက်တွန်းထားတဲ့စာလေးနဲ့เนาะတို့တွေခွန်အားထပ်ယူအောင် ထို
ကြောင့်သင်တို့သည်ငါတို့သခင်ယေရှုခရစ်တော်သခင်ယေရှုခရစ်၏ပေါ်ထွန်းတော်မူခြင်းကိုမျှော်လင့်၍နေစဉ်ဆုတောင်းတစ်စုံတစ်ခုမျှမ ဆုတော်တစ်စုံတစ်ခု ဆုတော်တစ်စုံတစ်ခုမျှမလျော့ပဲစုံလင်လျက်ရှိကြ၏သင်တို့သည်ငါတို့သခင်ယေရှုခရစ်၏နေ့ရက်၌ပြည့်တင်စရာအခွင့်နှင့်ကင်းလွတ်မည်အကြောင်းသင်တို့ကိုဆုံးတိုင်အောင်ခိုင်ခန့်မြဲမြဲစေတော်မူလိမ့်မည်ငါတို့သခင်ဒီဟုသောသားတော်မြတ်သခင်ယေရှုခရစ်နှင့်ဆက်ဆံခြင်းကျေးဇူးတော်ကိုသင်တို့အားပေးတော်မူသောဘုရားသခင်သည်တစ္ဆာနှင့်ပြည့်စုံတော်မူ၏ခရစ်တော်ကြွလာခြင်းကိုမျှော်လင့်လျက်နေစဉ်တွင်ဆုတော်တစ်စုံတစ်ခုမျှမလျော့ပဲနေကြတယ်ပြောချင်တာကဝိညာဉ်အခွင့်အရေးတန်းတူပေးတယ်နော်ညီတူညီမျှပဲအားလုံးတန်းတူပဲရတဲ့အခွင့်အရေးတဲ့နော်ဆိုတော့အခွင့်အရေးတန်းတူပေးသလိုကိုကသူတစ်ပါးနောက်မှာမကြံခဲ့ဘူးလေသိအရေးကြီးတယ်နော်ကျမ်းစာမှာဒါကိုဆိုလိုတာဆုရဖို့ရန်အတွက်အခွင့်အရေးပေးထားတယ်ဆိုတာဘာလဲဆိုတော့နောက်မကြကြံခဲ့ဘူးပဲ up to date ဖြစ်ဖို့အရေးကြီးတယ်လောကမှာတော့မှလူတွေကအမြဲတမ်းလောကနဲ့ပတ်သက်တဲ့ up to date ဖြစ်ဖို့ကြိုးစားရတယ်ပြင်ဆင်ရတယ်နော်လောကအရာ up to date ဖြစ်တာကတော့တစ်ပိုင်းဒါသူ့အကျိုးနဲ့သူပါပဲလောကီအကျိုးဒါပေမဲ့ဝိညာဉ်အရာမှာ up to date ဖြစ်ဖို့လိုတယ်ဘုရားရဲ့မားဆောင်မှုနီလန် up to date ဖြစ်ဖို့လိုတယ်နော်ဟိုဘုရားသခင်ရဲ့ဖွင့်ပြမှုကအမြဲတမ်းဖြည့်နေရတာဖြည့်ဆွတ်နော်ဘုရားသခင်လမ်းပြမှုကဖြည့်ဆွတ်ပေးရတယ်ဘုရားရဲ့လမ်းညွှန်မှုတွေ direction တွေကငါတိသွားပြီငါအဲ့လောက်ဆိုရင်နားလဲသွားပြီလို့ထင်တဲ့သူတွေကရက်သွားတာပေါ့ဘာမှဆက် update မလုပ်တော့ဘူးလေကိုတိတဲ့လောက်ကလေးနဲ့ဆက်ပြီးရက်သွားတဲ့အခါကျတော့နော်ဖွင့်ပြမှုအစ်စ်လမ်းညွှန်မှုအစ်စ်တွေမရတော့ရက်သွားတော့ up to date မလုပ်တဲ့သဘောဖြစ်သွားတယ် up to date ဖြစ်တယ်နောက်သူတစ်ပါးနောက်ကြံခဲ့တဲ့သူမဖြစ်ဘူးတဲ့နော်ဒီနေ့ဘုရားသခင်ကတို့တွေကိုတစ္ဆာရှိတဲ့ကျေးဇူးတရားနည်းလမ်းကိုပြင်ဆင်ပေးထားတယ်ဘုရားသခင်တစ္ဆာရှိပါတယ်အဲ့တော့ခရစ်တော်ကြွလာတဲ့အချိန်ထိတိုင်အောင်လဲအပြစ်တင်ခွင့်နဲ့ကင်းတဲ့အသက်တာရှိစေဖို့နော်အဆုံးတိုင်အောင်ဘုရားခင်မဆမယ်အဆုံးတိုင်အောင်မဆမှာနော်ဆိုတော့တဝက်တစ်ပြက်နဲ့မဟုတ်အခုတော့ဂလာတိယလူတွေဆိုရင်ဝိညာဉ်တော်နဲ့အစပြုပြီးတော့မှတဝက်တစ်ပြက်ပဲနောက်ပြန်လှည့်သွားကြတယ်အခုလေတို့တွေဝိညာဉ်ကြီးကိုမောင်နှမတွေကိုဆရာပြုစုတယ်တွန်းအားပေးတယ်ကိုဝိညာဉ်အကျိုးအတွက်နော်မွေးလျော်ဖို့ခွင့်ရေးလေးတွေကိုမပြတ်ကွက်ဖို့ကိုဝိညာဉ်အကျိုးအတွက်လည်းမပြတ်ဖို့သူများဝိညာဉ်အကျိုးအတွက်လည်းတိဆောက်ဖို့ဘလောက်ပဲတွန်းအားပေးပြီးလောကထဲမှာတပတ်တာသွားအာယုန်တွေများပြီးလို့ရှိရင်ကိုယ့်အတွက်လည်းပြတ်ကွက်နော်သူများအတွက်ဆိုရင်တော့မပြောနေတော့နော်အဲ့တော့ချိန်လုံးပဲတိုက်တွန်းနှိုးဆော်နေရတာပဲလေနော်အဆုံးတိုင်အောင်မသွားနိုင်ဘူးတဝက်တစ်ပြက်နဲ့ဘာသာတရားနဲ့ပြန်ရောက်သွား religious ဆိုတော့လူကဒီဘုရားရဲ့လမ်းပြမှုဝိညာဉ်တော်ရဲ့လမ်းပြမှုဟလာနှုတ်ကပတ်တော်ရဲ့ဆုံးမသွန်သင်မှုလေးတွေကိုမခံစားတော့ရင်ဘာဖြစ်လဲဆိုတော့ဘာသာတရားရဲ့ပြန်ရောက်တယ်ကိုထင်တာကိုမြင်တာလူရဲ့သတ်မှတ်ချက်တိုင်းပြန်ပြီးတော့ဘုရားနဲ့ပတ်သက်တာငါကောင်းတာလုပ်နေတာပဲဆိုတော့ဒုတိယအဆင့်ပေါ့ religious တွေပြန်ရောက်သွားတာအဲ့တော့ကျွန်းခံရတဘိုးဆိုတာပါပဲပြန်ရောက်သွားတဲ့ခါကျတော့ဖွင့်ပြောင်းမှုမရလဲသူတို့တယောက်နဲ့တယောက်ရှိသလောက်တိထားသလောက်နဲ့ရက်နေပြီးတော့style အတစ်ကလေးတွေထွင်းပြီးတော့မငင်းငွေအောင်လုပ်ကြတာပေါ့နော်အဲ့တော့ဘာသာတရားထဲမှာဆိုရင်တော့ရတယ်လေလူတတ်မှတ်ရတယ် religious တွေမှာဘာသာတရားထဲမှာအမှုတော်ဆောင်လို့လည်းရတယ်နော်ဘာသာတရားအတိုင်းပဲသူဝီနီးထုံးဖွဲ့အတိုင်းလုပ်ရတယ်အနေစားတက်ရတယ်အနေစားတက်တဲ့သူကဘာသာရေးမှာကောင်းကောင်းလှုပ်ဆောင်လို့ရတယ်လေအဲ့တော့တချို့တွေကဘာသာရေးထားလိုက်တော့တချို့တွေကဘာသာရေးတောင်မှမရှိဘူးတရားမဲ့ဖျားမဲ့ဖြစ်သွားတယ်သူတွေလည်းရှိတယ်ဒါကြောင့်အမြဲတမ်းတိုက်တွန်းနှိုးဆော်နေရတယ်နော်ဖျားစီကထွက်မသွားဘူးစိတ်လုံးအပြည့်ဖျားစီကထွက်မသွားဘူးစိုးညစ်တဲ့စိတ်လုံးမရှိစေဘူးစိတ်လုံးမခိုင်ပါစေဘူးယနေ့ဟူရခေါ်သောအချိန်နေတဲ့အစဉ်တယောက်နဲ့တယောက်တိုက်တွန်းနှိုးဆော်ရတဲ့အခွင့်ကိုလုပ်နေရတာဖြစ်တယ်ဒါကြောင့်အဆုံးတိုင်အောင်ဖျားစီကတီကြီးခိုင်ခန့်စီမယ်ဖျားပိုင်းကလုပ်ပေးပြီးပြီဖျားပိုင်း 100% ပဲတဲ့လူဘက်ကဖျားပိုင်းပဲပြောနေလို့မရဘူးလေဖျားလုပ်ပြီးကိုယ့်ဘက်ကရွေးယူရမယ့်အပိုင်းရှိတယ်လေနော်မွေးလျော်ရမယ့်အပိုင်းရှိတယ်လေဆိုတော့ဒီဖျားပြင်ဆင်ပေးထားတဲ့အခွင့်အရေးလေးတွေကိုရယူဖို့ဝိညာဉ်အခွင့်အရေးလေးတွေဝိညာဉ်ရပိုင်ခွင့်လေးတွေကိုမိမိရဆုပ်ကင်ဖို့ရွေးနှုတ်ဖို့ဆိုတာလိုပါတယ်เนาะဒါကြောင့်အပြစ်တင်ခွင့်နဲ့ကင်းတဲ့အသက်တာဘုရားသခင်ကပြီးခြင်းတယ်ပြီးတော့မှခရစ်တော်ပြန်မကြွလာခင်ထိတိုင်အောင်
ယောက်နဲ့တယောက်ဝိညာဉ်စေတနာစိတ်ကလေးနဲ့ပံ့ပိုးဖို့မိတ္တဟာရလို့တယ်လေနော်ဘုရားသခင်ကဘုရားနဲ့ဆက်ဆံရတဲ့သူတဲ့အောက်ပိုင်းမှာဆက်ရတဲ့ကောင်မနော်ဘုရားနဲ့ငယ်ခုန9လောက်မှာဆိုရင်ဘုရားနဲ့ဆက်ဆံရတဲ့အခွင့်ကိုပေးထားတယ်တယောက်နဲ့တယောက်ဝိညာဉ်မိတ္တဟာရအားဖြင့်ဘုရားနဲ့ဆက်ဆံခွင့်ကိုရတယ်ဝိညာဉ်အရာမှာဒီတယောက်နဲ့တယောက်စေတနာစိတ်ကလေးနဲ့ပံ့ပိုးပြီးဝိညာဉ်အခွင့်အရေးလေးကိုရွေးနှုတ်ခြင်းအားဖြင့်နော်တီတီကြီးကြီးရပ်တည်ဖို့ကဲဒုတိယအပိုင်းလေးပေါ့နော်ဆက်စဉ်းစားဖို့ကတော့ divine ways for human weakness တဲ့လူကအားနေတယ်လူ၏အားနေချက်အတွက်ဖျားနေဆိုင်တဲ့နီလန်တဲ့လူဟာအားနေချက်တယ်အားနေတတ်တယ်ဆိုတော့အားနေတယ်ဆိုပြီးတော့အခွင့်ကောင်းယူဖို့တော့မဟုတ်ဘူးအားနေတယ်ဆိုရင်ဖျားရဲ့တကူတော်မာစာမှုတက်တည်လိုအပ်တယ်ချို့ရလဲကိုချင်းစာတယ်လို့ဘာလို့ပေါ့နော်အော်လူပဲအားနေတာပေါ့โอเคလူပဲအားနေတာပေါ့ဆိုတော့ဖျားရဲ့တကူတော်မာစာမှုနီလန်ပျောက်သွားတယ်အားနေတာပဲနားလည်ပြလိုက်တာမှားမှာပေါ့ဒီလိုပဲပေါ့ဟုတ်ပါတယ်မှားမှာပေါ့ဒီလိုပဲနားလည်ပြတာကောင်းပြီမဲ့အဲ့ဒီလူနားလည်ပြီးတော့မကူညီလို့တော့မရဘူးလေဟုတ်တယ်နော်ဆိုတော့တမန်တရားအတိုင်းတုံ့ပြန်ဖို့တော့လိုသေးတယ်လေအားနေဆိုပြီးတော့ဘုရားတကူတော့ပျောက်နေတဲ့အသက်တာတော့ဒါကလှည့်စားမှုဖြစ်တယ်ကိုလှည့်စားနေတာဖြစ်တယ်နော်အဲ့ဒီຢာလေးကိုတို့ဒီနေ့နားလည်ဖို့ရန်အတွက်လို့အားနေတယ်ဆိုရင်ဘယ်လိုတို့တွေရင်ဆိုင်ရမလဲတုံ့ပြန်ရမလဲနီလန်းရှိတယ်လေဆိုတာကိုနှစ်ကောခန်းကြီး73အငယ်4ကောရိန္သုဒုတိယဆောင်ခန်းကြီး73 4နဲ့တို့တွေဆင်ခြင်အောင်နှစ်ကောအခန်းကြီး73အငယ်4ကျောင်းမူကားထိုခရစ်တော်သည်အားနည်းခြင်းနှင့်လက်ဝါးကတိုင်မှအသေးခံတော်လဲဖျားခင်ဤတကူတော်နှင့်အသက်ရှင်တော်မူ၏ငါတို့သည်လည်းခရစ်တော်ဤနီးတူအားနည်းတော်လဲသင်တို့တွင်ပြသောဖျားခင်ဤတကူတော်အားဖြင့်ခရစ်တော်နှင့်အတူအသက်ရှင်ခြင်းရှိကြလိမ့်မည်ဆိုတော့ခရစ်တော်ကလူစားတိအနေနဲ့အားနည်းတဲ့သူဖြစ်တယ်နော်ဒီကိုခါရအသွေးသားနဲ့တိဆောက်ထားတဲ့လူတံတန်ကိုယူရတဲ့အခါကျတော့လဝကတ်တဲ့မှာနော်အားနည်းစွာသူညင်ပန်းနှိမ့်ဆက်မှုခံခဲ့ရပါတယ်ဒါပေမဲ့ तू ကအားနည်းခြင်းနဲ့လဝကတ်တဲ့မှာအတိခံပေမဲ့ तू ကဖခင်ရဲ့တကူတော်နဲ့ထမြောက်တယ်နော်ဖခင်ရဲ့တကူတော်မဆောက်မှုနီးလန်းကိုအမိပြုတဲ့ခရစ်တော်ရဲ့ပုံသက်တည်နော်ခရစ်တော်ကိုယ်တိုင်ပုံသက်တည်ပြခဲ့တာလူခန္ဓာကိုယ်သွေးသားနဲ့အရှင်တန်တဲ့အချိန်ကာလတစ်လျှောက်လုံးတရှင်သောဝိညာဉ်တော်ရဲ့တကူဖခင်ရဲ့တကူတော်မဆောက်မှုသက်တည်နဲ့ तू ကအဆုံးတိုင်အောင်အစီခံသွားတယ်အတိခံသွားတယ်ဆိုတော့တွေ့ရတယ်လေအဲ့ဒီပုံသက်တည်အတိုင်းပဲတမန်တော်ရှင်ဘောလူကလိုက်တယ်နော်ငါတို့ဒီလေတဲ့နော်ငါတို့ဒီလေတဲ့ဒီဘုရားသခင်ရဲ့တကူတော်အဖြစ်နဲ့နော်ဟိုအမိပြုတဲ့အခါမှာသင်တို့ဒီလေအသက်ရှင်ခြင်းရှိကြလိမ့်မည်ဆိုတော့တမန်တော်ရှင်ဘောလူကိုယ်တိုင်လည်းခရစ်တော်ရဲ့နီးတူနော်အားနေခြင်းထဲမှာဘုရားရဲ့တကူတော်ကိုအမိပြုတဲ့တက်တည်လေးတွေနဲ့ကြော်ဖြက်ခွင့်ကိုဘုရားသခင်ကပြင်ဆင်ပေးထားတဲ့အတွက်ကြောင့်တဲ့ရှင်ပေါလုရဲ့ပုံသက်တည်ငါတို့တည်တယ်ဆိုတော့အရှိရသွားတဲ့ဝိညာဉ်ကူးဆောင်တဲ့သူတွေ spiritual leader တွေပေါ့နော်သူတို့ရဲ့ပုံသက်တည်လေးတွေအပြင်ကြည့်ပြီးတော့သင်တို့တည်လေခရစ်တော်နဲ့အတူအသက်ရှင်ကြလိမ့်မည်ဆိုတော့ရှင်တော်မနီးလန်းရတယ်ရှင်ပေါလုတို့ဝိညာဉ်ရေးရာခေါင်းဆောင်နေခရစ်တော်ရဲ့ပုံသက်တည်အတိုင်းအားနေခြင်းနဲ့မှာဘုရားသခင်တကူတော်မဆာမှုကိုရယူပြီးတော့ကြော်ဖြတ်တယ်အဲ့ဒီနီလန်အတိုင်းပဲယုံကြည်သူတွေလည်းသင်တို့ဒီလေတဲ့ခရစ်တော်နဲ့အတူအသက်ရှင်ခြင်းရှိကြလိမ့်မည်ဆိုတယောက်တည်းမဟုတ်ရှိကြလိမ့်မည်အဲ့ဒီခရစ်တော်ရဲ့နီလန်အတိုင်းလိုက်တဲ့ပုံသက်တည်ဟာသူတစ်ပါးအတွက်ကိုလည်းပံ့ပိုးမှုဖြစ်စေတယ်သူကောင်းကြီးဖြစ်သူတစ်ပါးအတွက်ပံ့ပိုးမှုဖြစ်စေဆိုတော့တော်ကီနဲ့ရတာမဟုတ်ဘူးကိုယ်တိုင်ကြော်ဖြတ်ပြီးမှကိုယ်တိုင်အတွေ့အကြုံနော်ဘုရားတကူတော်မဆာမှုသက်တည်ကိုရပြီးမှသူတစ်ပါးကိုကူညီနိုင်တာဖြစ်တယ်နော်ပံ့ပိုးနီလန်ပေးနိုင်တယ်သူတစ်ပါးကိုနီလန်ပေးနိုင်တယ်ကိုယ်တိုင်မကြော်ဖြတ်ဖဲနေတော့သူပြန်နီလန်ပေးလို့မရပါဘူးခရစ်တော်ပုံသက်တည်ပေးထားတယ်ဒါကြောင့်အားနေတယ်လူ human weakness နော် human weakness လူမှာအားနေတယ်ဆိုတာ
တိပေမဲ့ဒီအားနေခြင်းကိုဘုရားသခင်ကမမှတ်ဘူးလူဟာအသားဖြစ်ကြောင်းသိတယ်ဆာလ98မှာနော်လူဟာအသားဖြစ်ကြောင်းသိတယ်စုတည်၍နောက်တစ်ပတ်မလာတတ်သောဝိညာဉ်ဖြစ်ကြောင်းကိုလည်းသိတယ်အောက်မေ့တယ်နော်အဲ့တော့လူရဲ့အားနေချက်တော့ခရစ်တော်ကားရင်တရားပြင်ဆင်ထားပြီးပြီအားနေတယ်ဆိုရင်ခရစ်တော်ကားရင်တရားအဖြစ်ထမြောက်ခြင်းတကူလည်းပြင်ဆင်ထားပြီးပြီဆိုတော့ခရစ်တော်ကားရင်တရားပါလေအပြစ်ကိုအသေးလို့မှတ်ရမယ်စိတ်လိုလိုက်တဲ့အရာလေးတွေဇာတိစန္ဒနဲ့ဝိညာဉ်အရာကိုလှုပ်ဆောင်တဲ့အရာလေးတွေဟာအသေးလို့သတ်မှတ်တယ်ဆိုတာလဘကတ်တိုင်မှာနော်သိစေဖို့လိုတယ်ဆိုခရစ်တော်ရဲ့လဘကတ်တိုင်တရားဆိုတာကအပြစ်ကိုအသေးလို့သတ်မှတ်တယ်ငါအပြစ်နဲ့မဆိုင်တော့အပြစ်ထမလို့ရတော့အပြစ်ကိုအခွင့်တတ်မှတ်ခြင်းတွေအပြစ်အခွင့်မပေးရတော့ဘူးဟလားဇာတိအလိုဆန္ဒတွေငါညှင်းပေးရမယ်ငါနဲ့မဆိုင်တော့ဘူးလို့သတ်မှတ်လိုက်ရတယ်ပြီးတော့မှဘာလို့ရလဲဆိုတော့ထမြောက်ခြင်းတကူ resurrection power ထမြောက်ခြင်းတကူဆိုဝိညာဉ်ကြိုးတွဲခရစ်တော်နဲ့တူသက်ရှင်ရမယ်စိတ်အထက်သန်မှုလေး spiritual willing ဝိညာဉ်ဆန္ဒလေးကိုလေ့ကျင့်ရတယ်နော်ဘုရားဝတ်နဲ့မွေ့လျော်ရတဲ့ဆန္ဒကိုရွေးယူရတယ်လေ့ကျင့်ပြီးတော့ရွေးနှုတ်ရတယ်ဝိညာဉ်ဆန္ဒလေးတွေကိုနော်အဲကြောင့်မလို့ဒီမှာတော့ဟလာသင်တို့ဒီလေခရစ်တော်နဲ့အတူအသက်ရှင်ခြင်းတို့ရောက်ကြလိမ့်မယ်ခရစ်တော်နဲ့အသက်ရှင်ကြရလိမ့်မယ်ဆိုတဲ့အတိုင်းပါပဲလို့နော်ကိုယ်တိုင်ဘုရားနဲ့မွေးလျော်တဲ့အကျိုးကျေးဇူးကြောင့်သူတစ်ပါးအတွက်လည်းကောင်းကြီးဖြစ်စီတယ်ဆိုတဲ့အပိုင်းလေးပေါ့နော်အားနေတယ်ရှိတယ်ဒါဘုရားနီးလန်းရှိတယ်တကူရဆောင်ရှောက်မှုတသက်ရှိတယ်အားနေတဲ့အပိုင်းမှာခရစ်တော်ပြောပြသားပဲဖြောင်းမဲ့တဲ့သူဖြောင်းမဲ့စွာနေပါစေအောင်နော်ကျမ်းမာတဲ့သူကစေသမောက်အလိုမရှိဘူးနာတော်သူသားလည်းစေသမောက်အလိုရှိသလိုပဲငါဟာအပြစ်ရှိတဲ့သူတွေကိုနောင်တသူခေါ်ခြင်းကငါလာတယ်အားနေတဲ့သူမကျမ်းမာတဲ့သူနော်ကိုအတွက်နော်ကိုအားနေတဲ့အပြစ်ရှိတဲ့အပြစ်နဲ့မလွန်ဆန်နိုင်ဘူးဆိုတဲ့သူတွေအတွက်တဲ့ခရစ်တော်လူစားတိခံယူလာခရစ်တော်ရဲ့ကျေးဇူးပြုမှုကနီးတယ်အဲ့လူအတွက်ခရစ်တော်နဲ့အနီးဆုံးပဲဟိုကိုဖြောင်းမှတ်တယ်လို့ထင်နေတဲ့သူတွေအတွက်တော့ဘာမှကျေးဇူးပြုလို့မရဘူးလေဘုရားကူညီလို့မရအောင်အဲ့လူတွေကဒါပေမဲ့ခရစ်တော်ကအားနေတဲ့သူတွေအတွက်တကူတော်မဆောင်မှုတတိပေးဖို့စောင့်နေတယ်အားနေတဲ့သူတွေခရစ်တော်ကိုယ်တိုင်ထားမြောက်ခြင်းတကူပေးခြင်းတယ်အားနေတဲ့သူတွေအပြစ်ထဲမှာနော်အားနေတယ်ဆိုပြီးတော့ထိုင်နေဖို့မဟုတ်ဘူးခရစ်တော်ရဲ့နီလန်းကိုဆွဲကင်ဖို့နော်တက်တီလေးတခုကြားရတယ်မြည်ဆန်းနေရတယ်နှုတ်ကပတ်တော်တုံ့တင်မှုကြားရတယ်မြည်ဆန်းရတယ်နီလန်းကိုသိရတယ်အဲ့ဒါဆိုရင်ထိုင်နေဖို့လှဲချနေဖို့မဟုတ်ဘူးဆွဲထားဖို့ပဲနော်အာယူဖို့ပဲဖြစ်တယ်နော်အားနေချက်တည်းမှာဖခင်ရဲ့နီလန်းနဲ့နော်အားထုတ်နိုင်တဲ့အသက်တာမျိုးဘုရားသခင်ကပြင်ဆင်ပေးထားတယ်ခရစ်တော်အားဖြင့်ဖြစ်နိုင်တယ်ဇာတိနဲ့တော့မဖြစ်ဘူးပေါ့နော်ကိုလည်းမစီရင်ပါနဲ့ချို့ကြတော့လဲကိုမှားယွင်းနေအားနဲ့တက်တယ်ဆိုတာသိတဲ့အခါကျတော့ကိုအားမရဘူးလေဘုရားသခင်ကိုလည်း judge မလုပ်နဲ့ဘသူမှလည်း judge မလုပ်နဲ့သူဘသူမှမကဲရနဲ့မညူစုနဲ့နော်ချို့ရလဲဟုတ်တယ်သူမြောက်မကဲရကိုပဲကဲရတာငါဆိုးတယ်ငါအားနေတယ်ငါကနော်ဟိုဘုရားနဲ့မမှန်ဘူးဆိုကိုအဲ့ဒီ judge လုပ်ပြီးစီရင်ပြီးတော့ကိုစီရင်ပြီးတော့ကိုကအပြစ်ထရနေပြီးတော့ယုံမထွက်နိုင်တဲ့သူတွေလည်းအများကြီးရှိတယ်ကိုလည်း judge လုပ်နေစုပ်ဆရာမလို့ခရစ်တော်ကသူတွေခံရမယ့်အပြစ်ကြွေးတွေလောဘကတ်တွေမှာဆက်ပေးပြီးသွားပြီနော်ခရစ်တော်ရဲ့အသေးကံပေးခြင်းခရစ်တော်ရဲ့နော် judgment တရားစီရင်ခြင်းအပြစ်နဲ့ပတ်သက်တဲ့ judgment ချက်ကိုသူကိုယ်တိုင်ဟလာခံခဲ့ရပြီနော်အဲ့ဒီအရာတွေသူတွေကကျေးဇူးတရားနီလန်းနေမှာပဲဘုရားတုံ့ပြန်တဲ့အနေနဲ့နော်အားထုတ်ဖို့ဘုရားတုံ့ပြန်ဖို့ဘုရားတကူတော်မဆောင်မှုတက်တူရယူဖို့ဆိုတော့လူဟာနဲ့လူနီးဒါပြောတဲ့အခါကျတော့ခက်တယ်နော်ဒီလိုအချိန်ကာလမှာအခုကိုဗစ်ကာလဆိုတော့ညီကိုမောင်နှမတွေရှိတယ်ဝိညာဉ်ညီကိုမောင်နှမတွေဟိုအမှုတော်ဆောင်နေအခုချိန်မှာခါရဲအသေးအတန်ဖြစ်ကြတော့အသက်ကိုလူရမယ်တကယ်အသက်ကလူလို့မှမရတာဒါပေမဲ့လေပြောချင်တာကတော့ဟိုကိုအားနေကြကြောင်ပေါ့နော်ဖြစ်မခံချင်ဘူးပေါ့တခါတည်းဆရာဝန်နဲ့ချိတ်ဆရာဝန်နဲ့ချိတ်ဆရာလည်းမောခဲ့တာပဲအခုဒီချိန်ကာလမှာအဖေကိစ္စပြီးတော့အမှုတော်ဆောင်တဲ့ကိစ္စဇက်တိုက်လုပ်နေရတာဆိုတော့နောက်ကြလူတော်ပြောင်းဝင်ခံရတယ်ဟို self willing ကအရှိရရောက်တာပေါ့နော်အပါမခံချင်ဘူးလေတချို့လဲပါသွားတဲ့အခါမှာစိတ်ထဲမှာမကောင်းဘူးဝิญဉ်ကြီးကိုနဲ့တ
တင်တဲ့အတူတူတင်နေတဲ့ဆရာတွေသွားပြီဆိုတော့အခုကြံနေတဲ့ဆရာတွေကိုဘယ်လိုလုပ်အောင်မလဲနော်အဲ့တော့တကယ်တော့ delayed blessings ဆိုပြီးခဲ့တဲ့အပတ်ကလည်းတင်တယ်နှောင့်နှေးတဲ့ဘုရားသခင်ကောင်းကြီးမင်္ဂလာတင်ပေးနေတာဝန်ခံရတယ်သူတို့လည်းပြန်အားပေးရတယ်ဘုရားသခင်လုပ်ပါလိမ့်မယ်မနေ့ကတော့ကိုစောမီကြီးသူတော်ချီးမွမ်းနေကျွန်တော်ဘုရားရဲ့တကူတော်မြင်ရပြီ hallelujah praise the lord ဆိုတော့ကိုလုံနေရင်ကိုဆရာဝန်နေနဲ့ကိုနီးလန်းနေနဲ့နော်ကောင်းစီချင်တာဗောကိုလုံနေတော့အားသွန်ကိုယ်တဲ့လို့ကိုလည်းမောနောက်ကျွန်တော်မှဒါပြောသူလာလွယ်တာနော်တကယ်အရေးအကြောင်းဖြစ်လာပြီဆိုလို့ရှိရင်လေဖြစ်လာပြီဆိုလို့ရှိရင်အဲ့ဒါတတိလက်လွတ်ဖြစ်တတ်တာဗောနော်ဇာတိတဲ့အခါတဲ့အားထုတ်ပြီးတော့ဟိုပါဗောနော်အဖြစ်မခံနိုင်ဘူးဒီတယောက်ကိုဗောအမှုတော်ဆောင်ကိုညီကိုတယောက်တော့ပါပြီနောက်ညီကိုတယောက်မပါနိုင်ဘူးဗောမပါစေချင်ဘူးဗောဒါနောက်ကျတော့ဝင်ခံရတာပါပဲလေအဲ့လိုပါပဲနော်ဒီမှာ self willing ဆိုတာခဏစောင့်ပွဲကဖြီးနေရတာပဲအဲ့လိုနဲ့ဘုရားသခင်တက်တည်လေးတို့တွေကကြော်ဖြတ်ပြီးမှဟလာဘုရားရဲ့ကျေးဇူးတရားလဲနဲ့မှာတက်တည်တွေများရလေးတွေသူတစ်ပါးကိုကုကြီးမဆနိုင်လေးပါပဲလို့เนาะဒါကြောင့်ဘုရားရဲ့တကူတော်မဆမှုတက်တည်လေးတွေက self willing နဲ့တွားရင်တော့မရဘူး spiritual willing နဲ့ဝင်ခံတတ်ဖို့နာခံတတ်ဖို့အလိုတော်ကိုစောင့်ဖို့အချိန်ကိုစောင့်ဖို့နှောင့်နှေးတဲ့ဘုရားသခင်ကောင်းကြီးမင်္ဂလာကိုပြင်ဆင်ပေးထားတယ်ဆိုတော့မမေ့ဘူးအရေးကြီးလို့နောက်ဆုံးပေါ့ဒီ example လေးပေါ့ application မရောက်ခင်မှာ example လေးတစ်ခုအဲ့ဒါကတော့ယောမအခန်းကြီး၈အငယ်1နဲ့3နဲ့ဖတ်ချင်တယ်ယောမအခန်းကြီး၈အငယ်1မှ3ယေရှုခရစ်၌တည်၍အသက်ရှင်စေသောဝိညာဉ်တော်၏တရားသည်အပြစ်တရား၏လက်မှ၎င်းသေခြင်းတရား၏လက်မှ၎င်းငါ့ကိုကယ်လွတ်ပြီ။ငါတိပဂတိကြောင့်ဖြစ်ညက်တရားသည်အားနည်း၍မပတ်နိုင်သောအမှုကိုဖျားသခင်ပြုတော်မူခြင်းကအပြစ်နှင့်ပြည့်စုံသောဇာတိပဂတိ၏တံကိုဆောင်သောမိမိသားတော်ကိုစေလွတ်တော်မူ၍အပြစ်ဖြေဖို့ရာဇာတိပဂတိ၌အပြစ်ကိုဒဏ်ပေးတော်မူ၏။အကြောင်းမူကားဇာတိပဂတိတိုင်းမကျင့်ဝိညာဉ်ပဂတိတိုင်းကျင့်သောငါတို့သည်တရား၌ပါသောပြည့်ညတ်တို့ကိုစောင့်ရှောက်မည်အကြောင်းတည်းလူကအားနေတယ်ကိုခွန်အားအစွမ်းနဲ့ကိုကောင်းတဲ့အရာလေးတွေစူးစမ်းပြီးမလုပ်နိုင်ဘူးဆိုတော့ရှင်ပေါလုကကောင်းကောင်းသဘောပေါက်သွားတယ်ပထမတော့ဤအသေးကောင်းမှငါ့ကိုဘယ်သူကဲနှုတ်လိုက်မည်နီကိုအားနေတယ်ဆိုတော့သိတယ်ငါအထက်မှာရှိတဲ့တရားတစ်ပါးအပြစ်တရားလက်ကိုသွားအပ်တယ်ဇာတိပေါ့နော်ဆိုတော့ကောင်းတာလုပ်ချင်ပေမဲ့ဘုရားသခင်အလိုလိုက်ချင်ပေမဲ့မလိုက်နိုင်ဘူးနော်ဇာတိအလိုဆန္ဒတွေကအပြစ်တရားအလက်ကိုသွားပြီးတော့မှသွေးဆောင်မှုနောက်ကိုပါတဲ့ခါကျတော့ကိုအားမလို့အားမရဖြစ်ငါဒီညဉ့်သောသူပါတကားအားနေတယ်ဘယ်သူကဲမလဲဆိုပြီးတော့မှသူကနော်ဆင်ခြင်ရင်းနဲ့ပဲနီလန်းတွေ့သွားတယ်ခရစ်တော်ရဲ့လဝကတိုင်တရားထိုသခင်၌တည်၍ဝိညာဉ်တော်ဤတရားသည်ဝိညာဉ်တော်ဤတရားဝိညာဉ်တော်ရဲ့လမ်းပြမှုဝိညာဉ်တော်ရဲ့ပံ့ပိုးမှုနော်ဆိုတော့တရှင်တော်ဝိညာဉ်တော်စိတ်ရနေနဲ့ပေးထားတယ်တရှင်တော်ဝိညာဉ်တော်တစိမ့်ခတ်ထားတယ်ဆိုတာလည်းကားမဟုတ်ဘူးနော်ဒါလက်တွေ့မဆာမှုကိုရယူခံယူတတ်ဖို့လိုတယ်နော်ရယူတတ်ဖို့လိုတယ်နော်ခရစ်တော်ယေရှုခရစ်၌တည်၍စတန်တော်လိုတာပေါ့နှုတ်ကပတ်တော်ရဲ့လမ်းညွှန်မှုယေရှုခရစ်၌တည်၍ဆိုတော့ခရစ်တော်ရဲ့တွင်တင်မှုနှုတ်ကပတ်တရားပေါ်မှာမရက်လို့တော့မရဘူးလောကီတရားနဲ့မရဘူးအမှန်တရားနဲ့မရဘူးခရစ်တော်ရဲ့တရားတိုင်းရပ်စတန်လို့အောင်မယ်ယေရှုခရစ်တော်နဲ့တည်တဲ့အခါမှာဘယ်သူကကူညီလဲဝိညာဉ်တော်ကကူညီတယ်ဖခင်နီးလန်းနဲ့သွားမယ်ဆိုရင်ဝိညာဉ်တော်ရဲ့ပံ့ပိုးမှုရှိပြီးသားပဲနော်ဝိညာဉ်တော်၏တရားသည်အပြစ်တရားလက်မှ၎င်းတည်ခြင်းတရားလက်မှ၎င်းငါ့ကိုကယ်လွတ်တယ်ဆိုတော့အပြစ်ရဲ့အာဏာချက်ကလည်းကယ်တယ်ကိုမလုံနိုင်တဲ့နော်ယုံမထွက်နိုင်တဲ့အပြစ်တကူလက်ကကယ်တယ်နော်မိစမ်းခွင့်ပေးထားတယ်မိစမ်းခွင့်ပေးထားတယ်ဒီဝိညာဉ်အတွေ့အကြုံလေးတွေကိုရယူပြီးတော့နော်ဖခင်ရဲ့တကူတော်ထမြောက်ခြင်းတကူမဆာမှုတက်တည်ပေးထားတယ်တန်ရှင်တော်ဝိညာဉ်တော်အားဖြင့်ပေးတယ်ခရစ်တော်လည်းရှင်ပြထမြောက်စေတာဝိညာဉ်တော်ရဲ့တကူပဲဒီနေ့ခရစ်တော်ရဲ့ထမြောက်ခြင်းတကူဟာလည်းဒီနေ့ယုံကြည်သူတွေအတွက်တန်ရှင်တော်ဝိညာဉ်တော်ထပ်ပြီးတော့ပံ့ပိုးပေးနေတယ်နော်အပြစ်တရားလက်မှ၎င်းတည်ခြင်းတရားဤလက်မှ၎င်းအခုလည်းတည်ခြင်းတရားကတ်ကာလနော်ဒီချိန်မှာတော့ကတ်ကာလ3မျိုးကတ်3မျိုးနော်လက်နဲ့ကတ်
တေစီတက်တဲ့နော်လူသက်လာလက်နဲ့ကရိယာလက်နဲ့ဆိုတာကတနတ်တို့ပါတော့ဓာတ်တို့နော်ဓာတ်ပြီးလှန်ပြီးပေါ့နော်ကတ်ပြီးတော့အစာရည်စာခေါင်းပါမှုကတ်ပြီးတော့မှယောဂဗျာကတ်ဆိုးသုံးပိုင်းစလုံးဒီအချိန်ကာလမှာရှိနေတဲ့အချိန်ကာလဖြစ်တယ်လေနော်အဲ့တော့တေခြင်းတရားရဲ့လက်ကကဲတယ်သူဂတိတော်တော့ဘယ်တော့မှမပြတ်ဘူးအမြင့်ဆုံးသောဖျားရဲ့ကွယ်ကာယဌာနမှာနေရင်အနန္တတကုရှင်အရေးကိုခိုးရမယ်နော်တင်းအနာမှာလူတစ်ထောင်တင်းလေရဘယ်မှာလူတစ်သောင်းလဲတော်လဲတင်းကိုမထိမကိုက်နိုင်ရနော်နေနဲ့ဖြစ်လက်တန့်သောနော်ကာလနာည၌ဖြစ်လက်တတ်သောဘေးဥပတ်ကာလနာတွေဘေးဥပတ်တွေနော်ဒီကယောဂဇိုးတွေဘုရားကွယ်ကမယ်ဆို promise ရှိပြီးသားပါပဲသို့တော့ကိုကဘုရားရဲ့ကွယ်ကာယဌာနတမန်တရားနီလန်းထဲမှာတွားတယ်ဘုရားဘက်မှာနေရင်တော့လုံပါတယ်နော်လုံပါတယ်တဲ့နော်ဒီမှာပြန်ကြည့်မယ်ဆိုလို့ရှိရင်တေခြင်းတရားလက်ကလည်းကွယ်ကမယ်နော်အပြစ်တရားလက်ကလည်းကွယ်ကမယ်လူကတော့ဇာတိနဲ့မတက်နိုင်ဘူးဒါကြောင့်ခရစ်တော်ကလောဘကတ်တယ်မှာအသေးခံပြီးတော့တေခြင်းတရားလက်ကနေပြီးတော့သူပေးဆက်ပြီးပြီအပြစ်ကြီးကိုလည်းပေးဆက်ပြီးပြီဝိညာဉ်တော်ရဲ့တရားနဲ့အသက်ရှင်ခြင်းတဲ့သူကတော့တဲ့အောင်မြင်တယ်ဝိညာဉ်အရာကိုဇာတိနဲ့လုပ်တဲ့သူကတော့မအောင်မြင်နိုင်ဘူးတဲ့နော်ဝိညာဉ်ပဂတိစိတ်သဘောတည်းတဲ့သူကအောင်မြင်ခွင့်ရတယ်ဝိညာဉ်ပဂတိဆိုဝိညာဉ်တော်ရဲ့သွန်သင်မှုဆုံးမမှုပဲ့ပြလမ်းပြမှုနဲ့အားနေခြင်းကြော်ဖြတ်နိုင်တဲ့ဆိုရင်နီလန်ပေါ့ divine ways လေးကိုဒီနေ့ပြင်ဆင်ပေးထားတာဖြစ်တယ်နောက်ဆုံးပိတ်ကလေးပေါ့နော်အဆုံးသတ်ဖို့ရန်နဲ့သင်ခန်းစာဆုံးသတ်ဖို့တစ်ပေခန်းကြီး၄ငယ်1နှစ်ကိုဖတ်ပြီးတော့ဒီသင်ခန်းစာကိုဆုံးသတ်ကြရအောင်လို့နော်တစ်ပေခန်းကြီး1ငယ်တစ်ပေခန်းကြီး4ငယ်1မှနဲ့ထို့သောခရစ်တော်သည်ကိုယ်ခန္ဓာတော်၌ငါတို့အတွက်ခံတော်မူသည်မှန်သောကြောင့်ထို့သောသဘောကိုသင်တို့လည်းထို့သောသဘောကိုလက်နှင့်ပြု၍သုံးဆွဲကြလော့အကြောင်းမူကားကိုယ်ခန္ဓာ၌ခံတော်သူသည်ဒုစရိုက်တို့နှင့်လွတ်ငြိမ်းသည်ဖြစ်၍နောက်တစ်ဖန်သူတို့ဤတတ်မှတ်ခြင်းတရားကိုမကျင့်ဖျားခင်ဤအလိုတော်အတိုင်းကျင့်လျက်ကိုယ်ခန္ဓာအသက်အပိုင်းခြားကြံရစ်သောကာလကိုစေလွန်စေတတ်၏အဲ့တော့ခရစ်တော်ရဲ့လက်ဝါးကတ်တိုင်တရားကိုလက်နဲ့ပြု၍သုံးဆွဲပါတဲ့ခရစ်တော်ရဲ့လက်ဝါးကတ်တိုင်တရားတို့ရဲ့လက်နဲ့ပဲဖြစ်တယ်နော်အပြစ်တကူကလွတ်မြောက်ပြီအပြစ်တရားကလွတ်မြောက်ပြီဆိုတော့ခရစ်တော်ရဲ့ကားတိုင်တရားအဖြစ်တို့တွေလက်နဲ့ကားတိုင်တရားကိုလက်နဲ့အဖြစ်သုံးဆွဲတဲ့အခါမှာလက်ဝါးကတ်တိုင်တရားပါလေအပြစ်ကိုအသေးလို့သတ်မှတ်တာလေ self willing တွေကိုဇာတိလိုစန္ဒာတွေကိုကားတိုင်တရားမှာအသေးလို့သတ်မှတ်ရမယ်ခရစ်တော်ရဲ့ထမြောက်ခြင်းတကူဝိညာဉ်အကျိုးအတွက်အသက်ရှင်ရမယ်ဒါခရစ်တော်ရဲ့တည်ခြင်းနဲ့အသက်ရှင်ခြင်းတကူပဲခရစ်တော်ရဲ့လက်ဝါးကတ်တိုင်တရားရဲ့လက်နဲ့ပဲနော်လက်နဲ့အပြစ်သုံးဆွဲပါလက်နဲ့အပြစ်သုံးဆွဲတဲ့အခါမှာတဲ့ထိုလက်နဲ့အပြစ်သုံးဆွဲတဲ့သူကတော့တဲ့နောက်တစ်ဖန်တက်မဲ့ခြင်းတရားအတိုင်းမကျင့်တော့ဘူးတဲ့ကြံရှိတဲ့အချိန်ကာလအပိုင်းခြားအလိုတော်အတိုင်းအသက်ရှင်ဖို့လွန်စေတတ်ကြံရှိတဲ့အချိန်ကာလကိုလွန်စေတတ်ဤအသက်တာပိုင်းခြားလေးနည်းနည်းလေးပဲရှိတော့တယ်နော်တိုတောင်းတဲ့အချိန်ကာလလေး life brief တိုတောင်းတဲ့အသက်တာအချိန်ကာလလေးမှာဒီဘုရားသခင်အလိုတော်အတိုင်းအသက်ရှင်ဖို့မိမိတက်မဲ့ခြင်းတရားတိုင်းမရှင်ဖို့နော်ခရစ်တော်ရဲ့လက်ဝါးကတ်တိုင်တရားကိုလက်နဲ့အဖြစ်အသုံးပြုဖို့တိုက်တွန်းထားတဲ့ကျမ်းပိုက်ကလေးဖြစ်တယ်ဒါကြောင့်ပထမဆုံးမိကွန်းလေးကတော့တိုတောင်းတဲ့အသက်တာထဲမှာနော်ဒီဝိညာဉ်အခွင့်အရေးလေးတွေကိုဘယ်လိုရယူနေသလဲဆိုတာတစ်ခုနော်ကိုပြန်စစ်ဆေးဖို့ရှိတယ်နောက်တစ်ခုကတော့ဟလာဒီဘုရားရဲ့နီလန်ပေါ့အားနည်းချက်ထဲမှာဘုရားရဲ့မဆာမှုနော်နီလန်နဲ့ဘယ်လိုကြန့်ရှိတဲ့အချိန်ကာလအသက်တာအပိုင်းခြားကိုဘယ်လိုကြော်ဖြတ်မလဲ
လို့ပြင်ဆင်မလဲနော်အလိုတော့နဲ့ညီတော့ကြံရှိသောအချိန်ကာလကိုလွန်စေတတ်ဤလို့ခုနတစ်ပေလေးမှာတော့ပြောသလိုပဲနော်ကြံရှိတဲ့အချိန်ကာလအပိုင်းခြားလေးကိုဘယ်လိုနီးနဲ့လွန်စေမလဲဘယ်လိုဒီနဲ့တို့အားထုတ်မလဲဆိုတဲ့အရာလေးကိုစဉ်းစားဆင်ခြင်နိုင်ဖို့ဒီသင်ခန်းစာလေးဝင်ငါခြင်းပါတယ်ဘုရားသခင်ကောင်းချီးပေးပါစေ